ကတည်းကရတော့အများကြီးတနေတာတွေကတော့ channel မှာမဟုတ်ဘဲနဲ့ဒေါ်ပင်းလေးကိုရန်ကုန်လိုက်ပို့ပြီးတော့သူစားချင်တဲ့အစားအစာလေးတွေနဲ့သူသွားချင်တဲ့နေရာလေးတွေကိုလိုက်ပို့ပါမယ်အလုံးမင်းမင်္ဂလာပါရှင်ကဲဒီနေ့ကတော့မနက်ခင်းမိုးအေးလေးတွေမှာ channel မှာရှိရမြတ်အပင်လေးတွေမူးမရခင်ပေါ့နော်လိုက်ပြရင်လည်းဒီနေ့မြန်ကအိမ်မထမင်းနဲ့ချက်စားပြတာမျိုးမဟုတ်ဘဲနဲ့မြန်ဒီနေ့အလုပ်ကိစ္စလေးရှိတာရောဝယ်စားလေးရောရှိတာရောနဲ့ဒီနေ့မြန်ရှောင်းကုန်သွားမှာပေါ့နော်ဒီနေ့ကတော့မြန်တို့တွေဒီနေ့မြန်ရဲ့တနေ့တာလေးပေါ့နော်ဒီနေ့ကတော့အိမ်မမဖြတ်တမ်းဘူးမြန်ဒီရှန်ကုန်ကိုသွားမယ်ပေါ့နော်ရန်ကုန်သွားတာကြတော့မြန်ကဝယ်စားရှိရတယ်လဲဝယ်ရင်းနဲ့ဟိုမြန်လိုအပ်တဲ့ပစ္စည်းလေးသွားဝယ်ရင်းနဲ့ပေါ့နော်ဒေါ်ပင်းလေးကိုခေါ်သွားမှာသွားတာပထမဆုံးရန်ကုန်တော့ပထမဆုံးရောက်ပြီမှာပေါ့နော်အဲ့တော့ဟိုမှာဗာမုံလေးတွေသူ့ကိုကျွေးမလဲပြီးသွားလို့ရှိရင်သူ့ဘယ်လေးလိုက်ပို့မလဲဆိုတာကိုဆက်လက်ဆောင်ကြည့်ပေးချက်ပါဦးရှင်မနက်စနေနေ့ကကြတော့မြန်ကဒီအဖေကတိဆောက်မှာပရင်လေးကိုတင်ဆန်လေးလိုက်ကျွေးပြတာပေါ့နော်ဒီတော့ဆမ်းလာတယ်။ဒီဆမ်းကကြတော့မြတ်တော်အဖက်ကဒီအသားပေါင်းလေးတွေဒီပစုံအသားလေးတွေကြိတ်ပြီးလောက်ထားဆိုတော့ဒါသူ့ကိုအများတော်တော်လေးကြိုက်တယ်။တော့ပြင်လေးရကြတော့ပုံမှန်ဆိုလို့ရှိရင်မနေ့စနေနေ့ကသမင်းစီစံလေးတွေပဲပြုတ်လေးတွေတစ်ခါကြလို့ရှိရင်အိမ်ထဲမှာဖွင့်တဲ့ဒီပဲပလာတာတို့ပဲကြအောင်လည်းစားပြတာပေါ့နော်။ဒီတစ်ခါကြတော့ဒီအပြောင်းလဲလေးလည်းဖြစ်သွားအောင်လို့မြန်ကသူတို့စားချင်တာလေးလိုက်ကျွေးရင်းနဲ့ပြီးတော့သူတို့သွားချင်တဲ့နေရာလေးတွေကိုမြန်ကဒီနေ့သူတို့အပြောင်းလဲလေးဖြစ်အောင်လိုက်ပို့ပြတာပေါ့နော်။တော်ပြန်ကြတော့ဒီတင်ဆာအသားပေါင်းတော်တော်လေးကြိုက်တယ်သူတော်တော်လေးစားနိုင်တယ်သူမြိုက်ထက်ကိုတော်တော်လေးစားနိုင်တာပေါ့နော ကျွန်တော်အဲ့ဒီမျိုးရှင်းလိုက်ပါမယ်။ဒါကပတ်ဆက်ရှင်တဲ့အခါမှာကျတော့လေ MAB ရဲ့ Lady Credit Card လေးကိုသုံးပြီးတော့ရှင်းပေးရပါတော့နော်။တွားကြတော့ဒီ MAB ရဲ့ Postset လေးနဲ့သုံးပြီးတော့ရှင်းမယ်ဆိုလို့ရှိရင်တွား Real Point ကသုံးစားရတယ်။ကိုရတဲ့ဒီ Real Point သုံးစားကြတော့ဘယ်နေရာမှာပြန်သုံးလို့ရလဲဆိုလို့ရှိရင်ဒီ MAB ကနေချိတ်ဆက်ထားတဲ့ site တွေမှာဥပမာဒီကားစီဖြေတာပဲဖြစ်ဖြစ် Coffee site တွေမှာ Coffee တောက်တာပဲဖြစ်ဖြစ်ပေါ့နော်။ဒီ Real Point တွေကိုပြန်သုံးပြုလို့ရတယ်။ကဲ။ဒီစားသားတွေလို့ရှင်းသွားမယ်။ Coffee သုံးမယ်။နော်ကဲစာပြီးတာပြီးသွားရဆိုလို့ရှင်မြန်ရဒီတန်ဈေးမှာအများအများတန်းဝယ်ဖြစ်တယ်ဒီအိုခွက်ပကန်းလေးခင်လို့ခြင်းတဲ့ဘူးလေးတွေဒီပစ္စည်းလေးတွေပါတော့မျိုးကြောင်တော့ပစ္စည်းလေးတွေနဲ့ဝယ်လိုက်အောင်မယ်တန်ဈေးကိုလည်းပတ်လိုက်တာနည်းနည်းလေးလဲကြာသွားရဆိုတော့မြန်သူတို့ကိုဒါလေးလဲစားနေနေရကြတော့ဒီဓမ္မစရီလမ်းမှာရှိတဲ့ဆူရှီတိမ်းမှာမြန်ပြီးတော့သွားစားမှာပေါ့နော်ဆန်ရောက်ပြီဆိုတာနဲ့အရင်ဆုံးတော့ဘင်းကိုထပ်ပုံရိုက်ပြရတယ်ပေါ့နော်ရလေလာလာကျန်ပြီးကြီးတော့ဟုတ်လားဒီတင်ကြီးကဒီတင်ကြီးသာသာစင်းသာလာရမြိုင်မထားတာလေးကကြတော့ဒီတော့ပင်းလေးနဲ့စားလို့ရအောင်ရောမြိုင်တို့ကြိုက်တာလေးရောပေါ့နော်ဂူရန်ရိုးရဲ့ဆယ်မွန်အနိုကီရိုးတို့ပြီးရင်ချမိုယာခီထိုရီတို့ပြီးရင်ဝတာရတာလေးမှာဒီခါဆုခဲရီလေးရဲ့ပေါ့နော်ပြန်ဒီပေါ့ရှာဘူးရှာဘူးပေါ့မွေးရတင်တယ်လည်းလိုက်ဖက်တယ်ပြီးတော့ဆိုလို့ရှိရင်ဒီပစုံပေါ့နော်ဒီတမ်ပူရာလေးရေတော့ပြင်းကြိုက်ပြင်းချောကလေးဝေဖာလေးပေါ့နော်ဟိုတော့ဆက်မလဲပစုံပစုံဟိုနေ့ကမြန်ချက်ကြွေရတယ်ဒီဟာဒီဟာအကောင်ပူကြီးရယ်ဆက်မလဒီ sushi တွေကကြတော့ရင်းရဆိုလို့ရှိရင်ဒါပထမတက်ပဲဖွင့်တာပေါ့နော်အခုအပေါ်တယ်လည်းဖွင့်နေပြီသူကဒီအပေါ်မှာဆိုလို့ရှိရင်လည်းဒါ juice တွေဖြော်ရည်အကုန်ရရပေါ့နော် menu ကတော့အပေါ်နဲ့အောက်နဲ့အတူတူပဲဟောဒီနေ့ကမြန်တို့ကဒီအပေါ်ကအခုမှစဖွင့်တာဆိုတော့မြန်တို့အပေါ်လာစားလိုက်တာပေါ့နော်ဒီနေ့ sushi day ကိုလာရဆိုတာကသူကလေးတွေကိုကြတော့ဒီဂျပန်ရတာကောင်းကောင်းလေးနဲ့စားပြကြနေရော။သူကပြီးတော့လေဒီ MAB ရဲ့ Lady Credit Card လေးလည်းသူကသုံးလို့ရတယ်။သူကကြတော့ဒီ MAB ရဲ့ Postset နဲ့ရှင်းမှာပေါ့နော်။သူက Reward Point သုံးစားရတာပေါ့နော်။ဒီ Reward Point လေးတွေကကြတော့နိုင်တို့တွေသ
ဟိုဥမာစီဖြေးတာပဲဖြစ်ဖြစ်ဥမာဟိုကဟို coffee တောက်တာပဲဖြစ်ဖြစ်သူသူကနဲ့ချိန်ထားတဲ့ site တွေအကုန်လုံးဆိုလို့ရှိရင်ဒါသူကသုံးစားကိုပြန်ပြီးတော့ delivery point ပြန်သုံးလို့ရရဲပေါ့နော်အဲ့တော့အများကြီးသူတချက်ခုတစ်ချက်ပြတ်တူလာစားလိုက်တာကဲမိုင်းပါဆောင်ပါလေแม่จอแท้กําเลยล่ะหึนี่โอเคซาบิตาบิตาอยู่สรเอางวยชินเนาะแบบปอนเนาะไอ้เนาะอ้ายดินี่งวยทาไม่ต้องแม้เนี่ยที่ MAB เนี่ย Lady Credit Card นี่เนี่ยต้องพี่รอบอ้ายงวยชินมาปอนเนาะอสินโอปี่นี่รองวยทาแล้วไก่ซาไม่รู้หรอกအနေနဲ့စားစားပြီးသွားရေဆိုတော့ဒေါပင်းပူစာနေတဲ့ကစားခွင့်ကိုလိုက်ပုံမှာပေါ့နော်ဖြစ်ချင်တော့မိုးရရလည်းအရင်သဲနေရဆိုတော့လေတလက်စားတဲ့ဒီမမဆုအတွက်ကို bread drop မှာပေါင်ပုံလေးဝယ်သွားရင်လည်းသူ့ကို dance ဆွဲမှာပဲရှိရဲ့ကစားခွင့်ကိုပို့လိုက်တာပေါ့နော်နောက်မိုးကုန်ပြီဆိုလို့ရှိရင်ဒီမမဆုရောဒေါပင်းကိုခေါ်ပြီးတော့အကုန်ပတ်ပုံမဲ့ဆိုပြီးချော့ထားရတယ်ဒီ bread drop မှာကျတော့အိမ်အတွက်မဝယ်ပြီးသွားရေဆိုတော့အမြဲငွေရှင်းတဲ့ခါမှာလည်းငွေသားလုံးဝမသုံးမဲနဲ့ဒီ MAB ရဲ့ Lady Credit Card လေးကိုသုံးပြီးတော့ငွေရှင်းတာပေါ့နော်ကလေးပဲသုံးရတာဆိုတော့အဆင်ပြေတာပေါ့နော်ဟုတ်ပါဆိုင်ဆိုလို့ရှိရင်ဒါတူတူလေးနဲ့ဆိုလို့ရတယ်ငွေသားကိုလည်းဒါအများကြီးကိုင်းနေစရာမလိုဘူးပေါ့နော်အဲ့ဒီနေ့ကတော့ကလေးတွေကိုပြင်ကိုသွားပြီးတော့တို့အပြင်တွေးကြုံလေးတွေအပြင်စားစားလေးတွေအပြင်ဘူးတူတာလေးရအောင်ရောခေါ်သွားတာပေါ့နော်ဒါရကြလို့ရှိရင်တော့အမြန် channel မှာပဲပြန်ပြီးတော့မမ်မီသားဆိုထမင်းလေးဆက်ကြည့်ပါဦးမယ်ဒီနေ့တော့ကတော့ဒီလောက်ပါပဲရှင်ညနောက်ပတ်ဒီမှာဆိုလို့ရှိရင်လည်းဘလိုဟင်းလေးတွေဆက်စားပြမလဲဘာလေးတွေလုပ်ပြမလဲဆိုတာကိုဆက်လက်ဆက်ကြည့်ပေးကြပါဦးနော်ညနေ video လေးကိုအဆုံးထိကြည့်ပေးကြရအောင်လေကျေးဇူးများကြီးတရှိပါတယ်ရှင်